စစ်လော်ထရီကစားနည်းတွေတခုဖြစ်တဲ့ကျွန်တော်တည်ကြတဲ့ formula လေးတစ်ခု sharing လုပ်ပေးပါမယ်ကျွန်တော်ဒီမှာဇယားတွာလာတွေချက်စောင့်ကြည့်တယ်ကျွန်တော်ထိုးမဲ့ formula မဝင်သေးတဲ့အတွက်ခဏစောင့်လိုက်မယ်ဗျ formula မဝင်သေးဘူးဗျကျွန်တော် formula ဝင်အောင်စောင့်ရင်းနဲ့လိုက်စာလေးတစ်ချက်ပြောပြပေးမယ်လိုက်စာကြတော့ကျွန်တော်ကဒီလိုက်စာလေးနဲ့ကျွန်တော်ကစားပြပါမယ်ဗျ100 200 400 900 1800 3900 9500ဒီလိုက်စားလေးနဲ့ကျွန်တော်ကစားပြသွားပေးမှာဖြစ်ပါတယ်ကဲ formula လေးဝင်အောင်စောင့်လိုက်ပါမယ်ကဲကျွန်တော်စောင့်နေတဲ့ formula တော့ဝင်သွားပြီဗျာဒီမှာအကြီး3ချိန်ကြာတာလေဗျာအဲ့လိုအကြီး3ချိန်ကြာပြီဆိုရင်ပွဲစဉ်120မှာကျွန်တော်ကအသေး100ကနေစဝင်မယ်ဗျာအသေး100ထိုးလိုက်မယ်ဒီတရားထိုးလိုက်ပါပြီ120မှာကျွန်တော်စဝင်ပါတယ်အကြီး3ကြီးဖြစ်တဲ့အတွက်နောက်တစ်ချိန်ကျွန်တော်အသေးကနေစဝင်ပါတယ်ကဲအသေးထိုးလိုက်တာမှားသွားတယ်ဗျအဲဆိုတော့အခုဒီကအကြီးထိုးမယ်ဗျ SB S ခုန S ထိုးတော့အခုလိုက်မှာ B ထိုးမယ်ဗျအကြီးကိုကျွန်တော်900ထိုးမယ်ဗျကြီးနေရထိုးလိုက်ပြီကဲအကြီးထိုးလိုက်တာမှန်သွားတယ်ဗျ formula လွယ်ပါတယ်ခုန S ကနေစထိုးတယ် B မှာမှန်သွားတယ်ပြီးတော့ S ပြန်ထိုးမယ်အသေးကိုကျွန်တော်100ပြန်ထိုးမယ် SB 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 အတိုင်းစက်တိုက်သွားရုံပါပဲလိုက်စားပဲပြောင်းလဲဖြစ်သွားမယ်ဗျ B မှာမှန်တာပြီးတော့ S ကိုထိုးတာပါကဲ S မှာထပ်မှန်သွားပါတယ် S မှာထပ်မှန်သွားတယ် S မှာထပ်မှန်သွားတဲ့အတွက်ကိုကျွန်တော်ဒီတလဲက B ထိုးရမယ်လေဗျ B ကိုကျွန်တော်100ထိုးလိုက်မယ်ကဲ B 100ထိုးတာပါပြီကျွန်တော် S မှာ120မှာ S ဝင်ခဲ့တယ် SB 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 အတိုင်းပဲစက်တိုက်ဝင်အောင်ပါဗျမနာပဲနဲ့ formula တော့အဲ့ဒါပါပဲရန်ရုပ်ရှင်းပါကဲ B ထပ်မှန်သွားပြီဗျ B ထပ်မှန်သွားတဲ့အတွက်ဒီလဲကျတော့ S ထိုးရမယ်လဲဗျကျွန်တော်အသေးကို100ထပ်ထုတ်မယ်အသေး100ထုတ်လိုက်ပြီဗျ formula တော့အရန်ကိုရုပ်ရှင်းတယ်ဗျ S တော့မဟုတ် B 3ချိန်ကြာအောင်စောင့်မယ် B 3ချိန်ကြာပြီးနောက်ချိန်မှာ S ကစောင့်ဝင်မယ်အကယ်၍ S 3ချိန်ကြာနေရင်နောက်ချိန်မှာ B ကနေစောင့်ဝင်မယ်ဗျ BS BS တော့မဟုတ် SB SB ထိုးရအောင်ပါပဲကဲဒီတလဲလဲထပ်မှန်တယ်ဗျထပ်မှန်တယ် S မှန်သွားတာဖြစ်တော့အကြီးပြန်ထိုးမယ်ဗျ B ပြန်ထိုးမယ် B 100ကဲ B ထိုးတာပါဗျဒီချိန်တော့မှားသွားတယ်ဗျ B ထိုးလိုက်တာမှားသွားတယ်အခုလေးရတာဆို S ထိုးရမယ်လေဗျကျွန်တော် S ကိုအတေးကိုကျွန်တော်200ထိုးလိုက်မယ်ဗျ B ပြီးတော့ S ထိုးရမယ်ဗျကျွန်တော် S ကိုထိုးရဖြစ်ပါတယ်ကဲ S မှာမှန်သွားတယ်ဗျဒီလောက်ဆိုရင်တော့ကျွန်တော်ဒီ formula လေးကိုနားလည်မယ်လို့မျှော်လင့်နေဗျကျွန်တော်ဒီလောက်နဲ့ပဲနားလိုက်ပါမယ်ပြီးတော့ရမ်းရှည်သွားလို့ရှိရင်ကြည်ရတဲ့လူလည်းစင်ပြေဖြစ်မှာဆိုလို့ပါ